အားလုံးပဲမင်္ဂလာပါကိုတွေ့ရှိမိကျွန်တော်နဲ့ချစ်စွာတယ်ဒီ series တော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီ video မှာကျွန်တော်တို့က set နဲ့ set function တွေကိုကြည့်မှာပါနော်အဲ့ဆိုကျွန်တော်ပထမဆုံးတော့အချိန်မဖြုံးမနဲ့ကျွန်တော်ပိုက်ချောင်းကိုဖွင့်မယ်ဖွင့်လာရေးဆိုကျွန်တော် file အတက်လောက်မယ်နော်ဆိုကျွန်တော်ဒီအောင်ဖြတ်မယ် project မှာနေမယ် right click နေမယ်new file Python file ပြီးတော့ကျွန်တော် ex အဲ့တွေ့ရမယ်ပြီးတော့ enter လုပ်မယ်ပြီးတော့ကျွန်တော်ဒီအလေးကိုပြင်မယ်ပြီးတော့ဆွဲမယ်ပြီးတော့ကျွန်တော် set ကြည့်မယ်နော်ဆို set ကြည့်မယ်ပြီးတော့ကျွန်တော် set row separate type ကြည့်မယ်နော် print sorry print print type တော့ else ဆိုထည့်မယ်တော့ကျွန်တော် right click လုပ်ပြီး run မယ်ဒီမှာ run တဲ့အချိန်ကျတော့ဒီမှာ set ဆိုပြီးလာပြီနော်အဲဆို set ကိုဒီလိုလုပ်ရအောင်နော်အဲဆိုကျွန်တော်ဥပမာ set ထဲမှာတခုထည့်မယ်ပေါ့နော်ကျွန်တော်ဒီလိုလုပ်မယ် list ထည့်မယ်ပေါ့နော် set ထဲမှာတော့ကျွန်တော် list ထည့်မယ်1 2 3ထည့်မယ်တော့ကျွန်တော် run တဲ့အချိန်မှာsorry ပါဒီမှာ s ဆို run မယ်နော် print လုပ်မယ် run တဲ့အချိန်မှာဒီမှာ set လာပြီနော် set ကိုဘယ်လိုလုပ်ရလဲဆိုတော့နားလည်လာပြီတင်တယ်ဆိုကျွန်တော် set နဲ့ list နဲ့ဘာကွာလဲဆိုတော့ကျွန်တော်ပြမယ်နော် set နဲ့ဘယ်လိုကွာလဲဆိုတော့ကျွန်တော်ပြမယ်အဲဆိုကျွန်တော်ဥပမာဒီဥပမာ set ထဲမှာတခုပြန်ထည့်မယ်နော်ကျွန်တော်ဒီအောင် comment အောင်လုပ်လိုက်မယ် set တက်လုပ်မယ်ဒီထားကျွန်တော်ဘာမှမထည့်ဘူးနော် blind ထားမယ်ပြီးတော့ကျွန်တော် set ထဲမှာတစ်ထည့်မယ်ပြီးတော့ပြန်နောက်တစ်ခါပြန်ထည့်မယ်နော်အဲ့ထည့်ပြီးတော့ပြန်နစ်ထည့်မယ်ပြီးတော့ run တဲ့အချိန်မှာကျွန်တော်ဒီမှာဒီလိုထည့်လို့လည်းရပါတယ် set ထဲမှာပြီးတော့ကျွန်တော်နောက်တစ်ခါပြန်တစ်ထည့်တဲ့အချိန်မှာနောက်တစ်ခါပြန်တစ်ထည့်မယ်နော်တစ်ထည့်တဲ့အချိန်မှာဒီမှာတစ်မပေါ်ဘူး setup ဘာလဲဆိုတော့ setup တစ်ခုပဲယူရနော်ကျွန်တော်ဥပမာဒီမှာအများကြီးထည့်မယ်နော်ဒီပြန်ထည့်တဲ့အချိန်မှာဒီမှာတစ်ခုပဲလာအောင်နော်သူ့ value ကတစ်ခုပဲထည့်အောင်နော်အဲကြောင့် setup list နဲ့ dictionary နဲ့မတူဘူးနော်ဒီ set ထဲမှာတစ်ခုခု value ထည့်ရင်အဲ value တစ်ခါပဲထည့်လို့ရတယ်အများကြီးထည့်လို့မရပါဘူးမဝင်ဘူးနော်ပြောရင်အဲ့လိုပဲကျွန်တော်စာကိုလည်းထည့်လို့ရပါတယ်ကျွန်တော် hello world ထဲမှာနော်ပြီးတော့ကျွန်တော်ဒီအောင်ပဲပြန် copy လုပ်ပြီးနောက်တစ်ခါပြန်ထည့်မယ်တော့ run တဲ့အချိန်မှာဒီမှာ hello world တစ်ခါပဲထည့်ရနော်အဲ့ကြောင့် set နဲ့ list နဲ့မတူဘူးနော်အဲ့ဆို set ဆိုတာနားလည်လောက်ပြီထင်တယ် list နဲ့ dictionary ထဲမှာ function ရှိတယ်လို့ set မှာလည်း function ရှိရအောင်နော်အဲ့ဆိုကျွန်တော်ဥပမာ function တစ်ခုပြအောင်နော်ကျွန်တော်ဥပမာဒီတစ်ခု remove ဆိုတဲ့ set တုံးပြီးပြအောင်နော်အဲ့ဆိုကျွန်တော်ဒီမှာ set မှာတစ်ခုထည့်မယ်နဲ့3ထည့်အောင်နော်ပြီးတော့ကျွန်တော်ဒီမှာတော့ remove လုပ်မယ်ပြီးတော့ဘာ remove လုပ်မယ်လဲဆိုကျွန်တော် new remove လုပ်မယ်နော်3 remove လုပ်မယ်အဲ့ဆိုကျွန်တော်ဒီမှာ print as လုပ်ပြီး run တဲ့အချိန်မှာဒီမှာ remove ဖြစ်သွားပြီနော်3က set function ကိုလေ့လာမယ်ဆိုရင်ကျွန်တော်ဒီမှာ Google မှာတော့ sense လုပ်လို့ရတယ်ကျွန်တော်ဒီမှာ set function in Python ဆိုပြီး sense လုပ်လိုက်ပြီးတော့ကျွန်တော်ဒီမှာဒီအောင်နေမယ်ပြီးတော့ဒီမှာအများကြီးရှိပါတယ် add ရှိတယ်အများကြီးရှိတယ်ဒီအရာတွေကိုလေ့လာလို့ရပါတယ်တုံးပြီးအဲဆိုကျွန်တော်ဒီ
ဒီနေ့အတွက်ဒီလောက်အောင်နောက်ဗီဒီယိုကြိုင်ကျွန်တော်ဘယ်ထုံဖူလင်းလောက်နော်ကျေးဇူးတင်ပါတယ်